လို့လဲတာကြီးတို့တာကြီးတို့လစ်တစ်တဲ့ကွာလေအင်းအဲ့ညနေရတယ်ထွက်သွားတယ်အဲ့ဒီကောင်ကလေးတိုက်တယ်မှာပါရောနော်မနေ့ပိုင်းကအတင်ပေးပြီးမြဲညနေမှာထပ်ပြီးတော့ကစားပါဆိုပြီးတော့ပြန်ကစားပါဆိုပြီးတော့ကျွန်တော်ကွန်မလေးမတ်လိုက်တယ်တော့မြင်တဲ့လူကတော့ထပ်ပြီးတော့ကစားမှာမမြင်တဲ့လူကတော့ကြော်တော့ပါဘူးလေတကယ်ကိုမတ်လိုက်တယ်ပေါ့နော်ညနေပိုင်းမှာပြန်ရတာโอเคနေ့တိုင်းပေါက်ဘူးဆိုရင်တော့မမေ့တဲ့အစီအစဉ်မှာရှယ်ဖြုတ်3ခွက်ထဲမှာပါတယ်၄တည့်ရ၄ရှိရ၄3ရပေါ့နော်၄ပတ်တီးကပုံတော်ဘူးကြော်ဆိုပြီးပေးခဲ့တယ်ပေါ့နော်အခုထွက်သွားပြီလုံးဝမမေ့ရနဲ့ဒီအစီအစဉ်ကိုကစားတဲ့လူတိုင်းလုံးဝမပေးနဲ့ပေါ့နော်တကယ်ပါ၄ရှိကဆရာနာဖြစ်ရဲ့မချင်းဖြစ်တယ်လို့ကျွန်တော်အချိုက်လိုက်ဖြစ်တယ်ဆိုတော့ကျွန်တော်၄တစ်ကိုညနေမှာထပ်ပြီးတော့ကစားခဲ့ကြတာအခုရှင်းနေတခွဲပဲကျွန်တော်တယ်ဒါဟူးကြော်တခွက်ကောင်းပြီပေါ့နော်ဒီနေ့တရက်သေးပဲကြံတော့တယ်ပေါ့ရင်တော့လုံးဝမရှိဘူးဒါပေါက်ဖို့လေရာကန်လုံးနဲတယ်လို့မပေါက်ဖို့လေရာကန်တော့များတယ်ဒီတော့မိတ်ဆွေတို့လည်းဖြစ်ချစ်ချိန်ပြီးတော့ကစားဒါပေမဲ့တခွက်တည်းဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့အတွက်နစ်နာတယ်ဆိုတာမရှိသေးဘူးဥက္ကဋ္ဌရက်နေ့ထက်ရက်နေ့မှာတက်စီနဲ့ဗရိတ်လည်းရှိရရွှေကြီးလည်းရှိထိစီကစောင်းမိုက်တယ်နော်တုံရောက်ခွင်တကယ်လာရောလုံးဝထိပ်ပဲတုံရောက်ခွင်ရှားတဲ့ဝမ်ချင်းစိုက်ကလည်းသူကတော့ဘယ်လိုလဲဆို9ပင်စိုက်တော့ရှိတယ်အရှိမှလည်းလုံးဝကိုထားဒီဘုဒ္ဓဦးနေ့မနက်က9ညထွက်သွားတယ်ငါထိတ်ကြတယ်အဲ့ဒီမူရပဲတုံရောက်ခွင်ပဲဘရိတ်ရဆိုရင်ကျွန်တော်4ပင်စိုက်တစ်ခုရှိတယ်ရှော့ပရိတ်ပေါ့နော်ရှော့ပရိတ်တစ်ခုကိုတွေ့နေရတယ်ဘရိတ်ရဒါက9ပရိတ်ရှိမှ9ပရိတ်ပေးခဲ့3ပရိတ်ပေးအဲ့စားတွေပြည့်နေအခုဒီမှာ6ပရိတ်ဆိုရတယ်ရွှေကြီးအနေပြကတော့4ခွင်3ညရွှေကြီးကတော့တည့်အတိုင်းပဲလုံးဝရွှေပဲဘာမှမပြောငွေတွေပါလေမပြောကြီးတွေပါလေမပြောရွှေဆိုတဲ့အတိုင်းပဲဘယ်တော့မှအယောင်မှိမ့်သွားခြင်းမရှိဘူးအမြင်တိုင်းကိုမှန်နေတယ်ဒီတော့ကျွန်တော်တို့အနေဖြင့်ဘာကိုကစားစီသိခြင်းလဲဆိုတော့ကျွန်တော်အနေဖြင့်ပေါ့နော်ခွင်9နဲ့3.6ကိုမိန်တဲ့ပေါ့နော်ဒီကောင်ကစားသိရင်ငါတိရ3ရတော့ရန်ပေါ့နော်ဒါကြောင့်တစ်ဖက်မှာလည်း9-3ချင်းကရွှေတွေ့ရတယ်ပေါ့နော်အခွင်9လို့1တုံးလို့ခွင်3လို့ဆိုတော့4ပရိတ်တွေကြိုက်တယ်3ပရိတ်တွေကြိုက်တယ်ဆိုတော့ခွင်ကလည်းလာစီချင်တော့ပေါ့နော်ဒါတော့ထည့်ပြတာ1နှစ်3စုအောင်ရှောက်ခဲ့ပေါ့အဲ့ဒီထဲကလည်းပြောခွင်9ခွက်ထဲပဲကျွန်တော်ထွက်စေခြင်းတယ်ခွင်9ကကနအရန်လဲလှတယ်ခွင်ကလည်းပျောက်သေးဖြစ်နေတဲ့အတွက်ကြောင့်ဗျာထွက်စေခြင်းတာတော့တကယ်ခွင်9လေးကထွက်ခဲ့မယ်ဆိုရင်ကျွန်တော်တို့တွေအားလုံးနှွေးဥမှာဘာလို့ကြမလဲရောရွှေစားရပြအာယူကိုတော့ဖူးကြပဲအဲ့ဒီမှာကျွန်တော်ကဘာလို့ရထိုးဖို့တွေစားပဲကေကေရစားပဲကြောက်ကြောလေးစားပဲမဟုတ်ပါစုပ်တွေစားပဲโอเคရကိုရဲသူရွှေစားရဖျားဖို့တော့ကြရโอเคအော်တော်ပါစီဝါ